Tamayvayan ne comedy. Tamayvayan di Yaza Dre Tin Shado to Yagon de Yopi. Yandu Bama being Abin Chiju Kumbuaro Mondu Yagon de Yopi. Say that Yadule Santa Laudi to Yagon de Yopi. Tamayvayan who so dine than Chijing Gulagong. They also do G comedy Gulagong. Chenong Gulagong. Yen Yong Midi. မမာတီတမေမယန်းဒီရန်သူဗမာပရင်ထံတွင်အကျဉ်းချနေဒီကိုပင်ဗမာဤရန်သူဖြစ်သောတရုတ်စစ်သူကြီးကောင်းဒီကိုစီကျင်းထိုးခြင်းအဖြစ်မိမိကိုအကျဉ်းချခဲ့သောဗမာပရင်ကိုကူညီခဲ့သည်ရန်သူ၏ခက်ခဲကိုမိမိအနေဖြင့်လက်လူရှုထားနိုင်တော်လဲတမေမယန်းကလက်လူမရှုခဲ့ပေတမေမယန်းသည်လက်ဖြံယူတစ်ချောင်းသေးသောလက်ကိုပိုင်ဆိုင်ပြီး လုံးတမ်းပါသည်သူ၏စီရေးဆွေးရည်ကိုအလုံးနှစ်လိုလေးစားသဖြင့်ထိုချိန်ကအင်းဝတ်တွင်နန်းဆန်နေသောဘုရင်မင်းကောင်ကပင်စစ်ရနာချိန်၌သူ၏တေနန်းသို့ဖိတ်ခေါ်ကချင်းမြင့်ခဲ့သည်တခါသောရာဇဝတ်တံမြာဆုတ်ခွာခြင်းပင်တမေဘယန်းသည်နောက်ခြံ၍ဆုတ်ခဲ့သည်ထို့သို့ဆုတ်တော်ရာတွင်တဏှာ၌လူရောဆင်းမာ တွင်ဤဒရနေတို့ကြာသွားလေသည်နောက်မှလိုက်လံတိုက်ခိုက်သောမင်းရဲကျော်စွာ၏တမရကတမေဘယံကိုအရှင်ဖမ်းမိကြသည်တမေဘယံကဲ့သို့သောသူရဲကောင်းကိုစစ်ကာလတွင်လွတ်ပေး၍မဖြစ်ချေထိုသူရဲကောင်းရှိသည့်ဘက်ကတာသီးရမည်ဖြစ်သည်ဖြင့်သူကိုကျဉ်းချခဲ့သည်ထိုချိန်တွင်တရုတ်တကြီးဒရတ်သည်အင်းဝတ်နေပြီတော်ကိုကြီးတက်လာသည် ထိုတက်တွင်တရုတ်သူရဲကောင်းဂါမနီဆိုသူပါလေသည်တရုတ်ဘုရင်ကမိမိသည်မိမိသည်သူရဲကောင်းဂါမနီနှင့်လက်ယုံရေရရှင်ပြိုင်နိုင်မည်သူကိုရှာဖွေနေသူဖြစ်ကြောင်းမိမိသူရဲကောင်းနှင့်ရှင်ပြိုင်နိုင်မည်လူရောက်ထုတ်ပေးကြရန်သူရဲကောင်းနှင့်ရောက်ရှင်ပြိုင်ကြမည်ချိန်တွင်အင်းဝဘက်မှသူရဲကောင်းကနိုင်ပါကမိမိ၏တမရကရုတ်သွင်း၍ပြန်မည် အင်းဝဘကရှုံးနေခဲ့ပါကအင်းဝကိုမိမိလက်သူအပ်ပါဟုပြောကြခဲ့သည်သူရဲကောင်းကိုရှာဖွေရန်အတွက်အချိန်ခွန်ရဲ့ပေးမိဟုဆိုသည်သူ၏များလာသောတမရကလည်းအင်းဝနေပြီတော့ကိုဝိုင်းထားလိုက်သည်သို့သောမျိုးရုံးနှင့်မျိုးပြင်ကူတန်းတောလာနိုင်ခွင့်ရှိသည်အင်းဝဘရင်သူရဲကောင်းများသည်လည်းစစ်မြေပြင်၏အထက်တွင်ရောက်ရှိနေသဖြင့် အင်းဝတ်တွင်မျိုးဆောင်တက်မြတာကြံရိတ်ခဲ့သည့်ဖြစ်ရာတရုတ်နိုင်ငံဝန်တွင်ပွဲတိုင်းကျော်ဖြစ်နေသည့်ဖြင့်မြန်မာနိုင်ငံအတွင်းသို့လာရောက်ရှင်ပြိုင်သောဂါမနီကိုနိုင်အောင်တိုက်ပေးမည်သူကိုခုနှစ်ရက်တွင်စင်နှင့်ဖြစ်အောင်ရှာဖွေရသည့်လို့သည်ခက်ခဲသောလုပ်တစ်ခုဖြစ်သည်မြို့တော်ဘက်လည်းတွင်ဝန်ကြီးနှင့်ခက်ကသူရဲကောင်းကိုရှာဖွေပါတော့လဲမရပဲဖြစ်နေခဲ့သည်ထို့သို့ သူရဲကောင်းများရှာမြသည့်အကြောင်းတရုတ်သူကျူးကျော်လာသည့်အကြောင်းထောက်မွေးများချင်းပြောဆိုနေကြသဖြင့်တမင်ဗျံကကြားလိုက်သည်တမင်ဗျံစဉ်းစားသည်မှာငါသည်အင်းဝပြည်တွင်ရှိနေပါလျက်အင်းဝပြည်မကြဆုံးစကောင်းထို့ပြင်အင်းဝသည်ဟန်တာဝရီ၏တကားဝါလည်းဖြစ်သည်တရုတ်တို့သည်အင်းဝကိုနိုင်လင်ပြန်ကြမည်မထင်အင်းဝပြက်လင်ဟန်တာဝရီကိုလည်းလွတ်ပေးမည်မဟုတ်ထို့ကြောင့် အင်းဝမကြဆုံးအောင်ငါ့ကိုထောင်မထောက်ခွင့်ပြုပါအင်းဝသားများကိုစားဂါမနီနှင့်စီကျင်ထိုးပါမည်ဟုငါပြောတော်ကောင်းပြီထို့သို့စဉ်းစားလိုက်သည့်အတိုင်းထောင်မူးမြတ်မတ်တဆင်အင်းဝဘရင်ကိုလျှောက်တင်စေခဲ့သည်ဘရင်မင်းကောင်းသည်ထောင်မူးမြတ်မတ်တဆင်တမေဘယန်း၏လျှောက်တင်ချက်ကိုကြားရသည့်တွင်ညစွာ2000အရဖြစ်သွားခဲ့သည် တမင်ဗျံကိုတက်စာရေးတိုက်ပြီးထောင်မထုတ်ယူခဲ့သည်တမင်မင်းကောင်ကတမင်ဗျံကိုကောင်းစွာပြုစုကြစေရန်မင်းချင်းများအမိန်ပေးထားသည်ထို့နောက်လိုအပ်သည့်ပစ္စည်းများကိုမင်းမြန်သည်တမင်ဗျံကမြင်းကောင်တစ်စီးကိုလိုချင်သည်ဟုဆိုပြီးဘုရင်မင်းကောင်ကသူ၏မြင်းဆောင်များထဲမှမြင်းများကိုတမင်ဗျံကိုယ်တိုင်လိုက်လံကြည့်ယူစေသည်တမင်ဗျံကသူကြိုက်သည့်မြင်းကိုကိုယ်တိုင်ရှာဝန်ပြုရန်
ဘုရင်ထံမှခွင့်တောင်းလေသည်ဘုရင်စီမှခွင့်ရသည့်အချိန်တွင်တမင်မယန်းသည်မြင်းရှာရန်နန်းတော်မှထွက်သွားလိုက်သည်မှာမျိုးရိုးအပြင်ဘက်သို့ပင်ရောက်သွားခဲ့သည်မျိုးရိုး၏အပြင်ဘက်မှာမုဆိုးမတဦးပိုင်နှင့်မြင်းသားမဏိကိုတမင်မယန်းတွေ့သည့်အချိန်တွင်မြင်းမလေး၏ကျင်ရင်ကိုကြည့်၍သဘောကျသွားခဲ့သည်မြင့်မရှင်သခင်မကိုယ်တိုင်မြင့်မလေးကိုဖမ်း၍တမင်ဗျံကိုပြေးသည်ဖြင့်တမင်ဗျံသည်တနေလုံးလိုလိုလေးကျင်စီနေသည်ထို့ကဲ့သို့တနေကုန်တမင်ဗျံပြောင်းနေသည့်အတွက်ဝှမချိုကတမင်ဗျံထွက်ပြေးလေပြီဟုပြောကြသည်ဘရင်မင်းကောင်ကမူသူရဲ့ကောင်းတမင်တမင်ဗျံကိုယုံကြည်သည်ပြန်လာမည်အေကံဖြစ်သည်သူဆိုသည့်အတိုင်းညနေအေးချိန်တွင်တမင်ဗျံသည်မြင့်မလေးကိုအတကြစည်းကချီစည်းစွာနန်းတော်သို့ပြန်လာသည်ဘုရင်မင်းကောင်ကိုယ်တိုင်သူ့ကိုစောင့်နေသည်ကိုမြင်တော်တမင်မယန်းသည်ဘုရင်ထံသို့တွား၍စိတ်ကြိုက်မင်းကောင်ကိုတွေ့ပြီးရန်သူဖြင့်စီချင်းတိုက်ရန်အသင်ဖြစ်ပါပြီလျှောက်တင်လေသည်တမင်ဘုရင်မင်းကောင်ကနောက်ထပ်ဘာများလိုသည်တနည်းဟုမေးရာတမင်မယန်းကတန်ကျိုးဖြင့်ရက်လှုပ်ထားသောချင်းတော်ရောင်းကိုလိုသည်ဟုလျှောက်တင်သည်မည်သည့်အတွက်ကြောင့်ချင်းတော်ကိုတောင်းတနည်းဟုဘုရင်မင်းကောင်ကမေးရာကောင်းနီခေါင်းကိုထည့်ယူရန်ဖြစ်သည်ဟုတမင်ဗျံကဖြစ်သည်ထို့သူဖြစ်လိုက်သည့်ချိန်တွင်ဝှမချို့ထံမှရည်တံခတ်အုပ်ကိုကြားရသည်ယုံမရခင်တမယာရှာသည်ဟုလောင်ပြောင်ခဲ့ကြသည်တည်စီကျင်ထိုးရမည်ရက်ကိုရောက်ရှိလာလိမ့်မည်တမင်ဗျံတောင်းထုတ်ထားသောချင်းတော်ကိုဘုရင်မင်းကောင်ကအတည်မြင်ထားပေးသည်သူရဲ့အောင်နှစ်ဦးစီကျင်ထိုးရမည့်နေရာမှာအင်းဝမြို့မုတ်ဦး၏အရှိဘက်ဆင်ကျုံးနေရာတွင်ရှိသည်နှစ်ဖက်သောမင်းများနှင့်မင်းပရိသတ်များထိုင်ကြည့်သည့်ပွဲကြည့်ဆောင်များ၏အလယ်တွင်တကောများအလံများစိုက်ထူထားသည်ပိုးဖဲကလေးပါထိုင်ဖို့များဖြင့်လည်းအပြိုင်ဆိုင်လှတဲ့လှအောင်ပြင်ဆင်ထားသည်သည်အကြောင်းမှာသူရဲ့ကောင်တယောက်ချင်းတနိုင်ငံချင်းကိုကိုးစားပြုသောကြောင့်နိုင်ငံတော်ပွဲဟုယူဆသောကြောင့်ခန္ဓာသောပြင်ဆင်ထားခြင်းဖြစ်မည်တိုက်ပွဲဝင်ကြမည်သူရဲကောင်းများသည်ဒုက္ခနဲ့သူပြင်ဆင်ထားသည်ဂါမဏိသည်သူ၏တကိုယ်လုံးကိုရွှေနှမ်းကြိုးများဖြင့်ရက်လုထားသောရွှေချက်ဝတ်တံခါးကိုဝတ်၍လက်နက်များထည့်ထားသည့်ချင်းတော်ကိုကြောတွင်လွယ်ကမြင်းစည်းကကွင်းလွယ်ကိုထွက်လာလေသည်တမင်ဗျံကမူဂါမဏိကဲ့သို့လေးလံသောချက်ဝတ်တံစားကိုမဝေပေါ်ပါသောချက်ဝတ်တံစားကိုဝတ်၍ရွှေဖြင့်မွမ်းမံထားသောခေါင်းပေါင်းအညီကိုပေါင်းထားသည်ရွှေဆွဲကြိုးရွှေလက်ကောက်ရွှေလက်စွပ်များကိုလည်းဆင်မြန်းထားသည်လက်တန်းတွင်နဝရ၉ပါးလက်စွပ်ကိုဝတ်ဆင်ထားသည်ကြောထက်တွင်လည်းတရှိတချောင်းကိုလွယ်ထားသေးသည်သူ၏မြင်းဒီကုန်းတွင်မူတန်ကျိုးဖြင့်ရက်လုထားသောခြင်တော်တစ်လုံးပါသည်တမင်မယန်းသည်တဖက်သားဤပြောက်ွက်ကိုရှာပြီးမှပြောက်ွက်ကိုထိုးဖောက်တိုက်ခိုက်ရမည်ဟုညံဖြင့်ချင့်ငိန်ထားသည်ထို့နောက်သူရဲကောင်းများတွေ့ဆုံကနှုတ်ဆက်ပြီးနောက်တမင်ဗျံကချိုးတာသောအတန်ဖြင့်ပြောဆိုသည်မှာအဆွေကောင်းနီးတင်းနှင့်ကျွန်ုပ်ယနေ့တိုက်ရမယ်ပွဲသည်တယောက်နဲ့တယောက်တို့နောက်ဆုံးတိုက်ပွဲဖြစ်နိုင်သည်ဆောက်ရွေတိုက်တဲ့နဲ့နောက်တိုက်ပွဲကလည်းအဆုံးသက်သွားမည်ဖြစ်သည်ထို့သို့ဆိုသောကျွန်ုပ်တို့နှုတ်မည်တို့မည်ကိုတက်ခတ်မည်ကိုစောင့်ကြည့်နေတော့စိတ်တက်ဖို့စိတ်မကြည်မနှက်ဖြစ်စီလိမ့်မည်ထို့ကြောင့်တင်ကလည်းတင်တို့၏ရိုးရာတေးသချင်းကိုစူပြ၍တင်းနဲ့သူကာရတော်ကာရကာကျိုးတိုင်ကပြပါငါကလည်းတင်တို့၏ကာကျိုးတိုင်လိုက်၍ကပါမည်ထို့နောက်ငါကသချင်းသူကငါတို့၏ကဟန်များကိုကပြမည်ဖြစ်သည်တင်ကလည်းငါ၏ကဟန်တိုင်လိုက်၍ကပြပါဟုပြောလေသည်ကောင်းနေကလည်းသဘောတူ၍တချင်းဆိုကမြင်းဘော်ကတွင်ကပြလေသည်အမေမယန်းကလည်းအားကြမခံလိုက်၍ကလေသည်ထိုခေတ်ကမြင်းကျောဘော်တွင်စီနေရင်လက်နက်များကိုကစားကကပြတော့ဒလေရှိခဲ့ကြသည်ထို့ကြောင့်ကောင်းနေကမငင်းမဆန်ကပြခြင်းဖြစ်သည်ကောင်းနေလှည့်ပြီးတွင်တမေမယန်းကမြင်းကျောဘော်တွင်ကပြသည်သူ၏ကပ္ပတ်များကိုဂါမဏိကလိုက်လံတူယူကပ်ပြနေသဖြင့်သူသိလိုသောဂါမဏိ၏ပြော့ွက်ကိုသိရှိနိုင်ရန်လက်ကိုမြှောက်ချီချကြည့်လို့ရတော်၎င်းကိမိကောက်ထောင်ရတော်၎င်းက
ကပြလေသည်ထို့သို့ကပြနေခြင်းတွင်ဂါမနီ၏ချက်ဝက်တစားတွင်ဂျိုင်းတွင်၌ချက်ကျိုးပြက်ကအသားပေါ်နေသူကိုတမိန်ပြန်းကမြင်လိုက်လေသည်ထို့သို့ရန်သူ၏ပြော့ကွက်ကိုမြင်သည်နှင့်ကာကျိုးကိုရက်လိုက်လေသည်ထို့နောက်တိုက်ပွဲစလေသည်တိုက်ပွဲတွင်ဂါမနီကမြင့်ကိုဇက်ဖွင့်၍လိုက်တိုင်းတမိန်ပြန်းကပြေးသည်ထို့နောက်မြင့်ကိုရုပ်ရည်လှဲ့ကဂါမနီနှင့်ပြန်လိုက်သည်ထို့သို့ပြေးလိုက်လိုက်လိုက်နှင့်ဂါမနီမောတော်တဲ့အချိန်တွင်မှတမိန်ပြန်းကဂါမနီအနီးသို့ကလာသည်ဂါမနီကလက်ကိုမြောက်ကဓာဖြင့်တမိန်ပြန်း၏လေကိုပိုင်းပြီပြုတ်တွင်အမောလွန်နေတော့ဂါမနီကလက်ကိုလှင်မှန်သွားမလို့ရနိုင်တော့ချင်ထိုချိန်တွင်ကတမိန်ပြန်းသည်ဂါမနီချက်ကျိုးပြတ်သောဂျိုင်းသားနေရာကိုလှံဖြင့်ထိုးကာဂါမနီ၏ခန္ဓာကိုမြင်းမော်ကမကြမီသူ၏ဇက်ကိုတရှိဖြင့်ပိုင်း၍ချွန်းဖြင့်ချက်ယူကာတန်ချင်းထဲသို့ထည့်လိုက်သည်တမိန်ပြန်းသည်ထိုသို့ရန်သူခေါင်းကိုရသည်နှင့်ဘရင်မြင့်မြတ်စံတော်မူသည့်ပွဲကြီးတပင်သို့ပြန်လာခဲ့သည်ထိုသို့ပြန်လာရာတွင်မြင်းကိုအတကြာအစည်းကပြန်လာခြင်းဖြစ်သည်တမိန်ပြန်းသည်ဘုရင်မင်းကောင်၏စွမ်းကုန်ချီးမြှောက်ခြင်းခံခဲ့ရသည်မုံမူတွင်မူတမိတော်နှင့်ပင်လက်ဆက်ပေးသည်ဟုလွန်လွန်ကျူးကျူးရေးတာထားတော်လဲမြမမူတွင်မူသူမတော်သူနှင့်ပေးစားသည်ဟုဆိုသည်သို့သောမိမိတို့ဘုရင်အပေါ်တစ္ဆာဆောင်တည်တတော်သူရဲ့ကောင်တမိန်ဘယံကမူသူ၏ဌာနီတို့ရောက်အောင်ပြန်ခဲ့လေသည်ဘုရင်မင်းကောင်ကလည်းမင်းခံမင်းနာဖြင့်ပို့စီခဲ့သည်တမိန်ဘယံဟူသောဘွဲ့အမိမှာမုံဘယံကချိမြောက်ထားသောဘွဲ့အမိဖြစ်သည်တမိန်ဘယံဟူသောဘွဲ့ဖြင့်ရာဇဝင်တွင်ထင်ရှားသူနှစ်ဦးရှိသည်တဦးမှာဟန်တာဝရီပြည့်ရှင်ဘယံရာသာဒရစ်လက်ထွက်ပေါ်ပေါက်၍ကျန်တဦးမှာဘယံမကြီးရှင်စောပုနှင့်တမတ်တော်ဒမစီရီမင်းတို့လက်ထက်ပေါ်သောသူရဲကောင်ဖြစ်သည်ပထမသူတမိန်ဘယံသည်ရာသာဒရစ်၏တမတ်တော်ဖြစ်သည်လူမျိုးထက်တိုင်းပြည်ကိုပိုချစ်သောသူရဲကောင်ဖြစ်ပြီးရသဝင်တွင်ကြောကြသည်တမိန်ဘယံသည်လက်ဖြံယိုတစ်ချောင်းတည်းရှိပြီးလွန်တန်ဆွားပြီးလင်အလွန်တိုက်ခိုက်ကျင်လေသည်အမြင်ရင်းမှဥပါကောင်းဟုခေါ်သည်ထို့ကြောင့်ကုဝိလက္ခဏာတပ်ပုံကျမ်း၌ဥပါကောင်းခံရေအောင်တန်လက်ဖြံယိုမကွဲဟုဆက်ဆိုထားခြင်းဖြစ်သည်ဤတွင်တမိန်ဘယံအကြောင်း PE ကျေးဇူးတင်ပါတယ်